မြစ်မုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောမတိုင်မင်အပ်သူ၅ယောက်၁မိမအလွန်ကျူးလိုက်စားသူကိုပြစ်ဆောင်ဟာရက်ွက်ထဲမှာကားဝယ်ရောင်းလုပ်ငန်းနဲ့ကြီးပွားလာသူဖြစ်တယ်။မိမဘက်ကရတဲ့အမွေကိုအရင်ပြုတ်လို့အောက်ကား၃လေးစီးလောက်ဆွဲထားပြီးဝယ်ရောင်းလုပ်ရင်းစီးပွားဖြစ်လာသူပါပဲ။ကိုမြင့်ဆောင်ဟာကားဝယ်ရောင်းလုပ်ငန်းနဲ့တော်တော်အကျိုးပေးတာပဲဗျ။အေးဗျာလင်းကားနဲ့အတွင်းကြီးဝိုင်းကတေးရိတ်တက်လာတာပဲဗျ။အခုဆိုအမြင့်ကားတွေတော့ကင်နေပြီဗျ။အဲ့ဒီလူကကြီးဝါရှာတာတော်ပြီမဲ့ကိုကျင့်တရားကတော့လုံးဝတုံးမရဘူးဟုတ်တယ်ကိုလူမော်ကြီးဒီလူကအပြုတ်အိုမရှောင်ကြေးစားမရှောင်လမ်းဘေးကခေါင်းရဲ့ပြတ်ထိုးတော့မရှောင်တဲ့လူဗျသူ့လူမင်းကတရားလုံးလိုက်စားတဲ့လူမျိုးဟာရှိမရှိဆုံးလူမျိုးပဲဗျသူတို့မှာမနဲ့ပတ်သက်လာရင်ဘာစီးမှမရှိဘူးတငယ်ချင်းမိတ်ဆွေဆိုတဲ့စီးလည်းမရှိဘူးဗျကျေးဇူးခံကျေးဇူးစားဆရာတစ်ဖက်ဆိုတာလည်းမရှိဘူးကုံကုံပြောရရင်ဆွေမျိုးသားချင်းဆိုတဲ့စီးတော့မရှိတတ်ဘူးအဲ့ဒီလိုလူမျိုးကိုကိုအိမ်နည်းရေးကိစ္စမိသားစုပြဿနာတွေနဲ့ပတ်သက်ပြီးမဆွေးနေမတိုင်မီမိစီနဲ့ပြောကိုကသူ့ကိုတငယ်ချင်းဆိုတဲ့စိတ်ကိုကျေးဇူးသူ့အပေါ်ရှိဘူးလားပဲဆိုတဲ့စိတ်မျိုးနဲ့ယုံကြည်အားကိုးပြီးကိုအတွေ့ရင်ကိုမိသားစုအရင်တိုင်မီမိရင်သူကကိုမိသားစုအတိုင်းဝမ်းရဲ့အားနည်းချက်ကိုသိသွားပြီးသူ့ကိုချိုးအတွက်ကိုမသိအောင်အတုံးချသွားတတ်တယ်ပြုအေးဗျအတော်ကြောက်စရာရိုးစရာကောင်းတဲ့လူမျိုးပဲဗျကျုပ်တို့တော့ဝေးဝေးကရှောင်နေပြုကိုပြစ်ဆောင်ကိုဝေးဝေးမရှောင်နိုင်သူကတော့ကိုပြစ်ဆောင်ပိုင်ဆိုင်တဲ့အငါးသားတစ်စီးကိုအုံနာကပေးမောင်းနေတဲ့နေဝင်းသူပဲဖြစ်ပါတယ်နေဝင်းကြီးဘယ်နဲ့ကားဆွဲရတာအဆင်ပြေလားကွာအဆင်ပြေလာနေတော့မဟုတ်ပါဘူးအကူရအကူကိုပေးဖို့အုံနာကနဲ့စီဖို့တော့မနှဲရှာနေရတာပါကဘာရည်ရည်စီတက်တော့စီစည်းကလည်းလိုက်တက်လေးတွေ73စီတလီတာကို35ချက်လောက်တက်တယ်ကိုရ73စီဈေးတက်လို့ကားအငှားကပူတောင်းရင်ခီးတွေကမပေးချင်ကြဘူးကိုရဒါပေမဲ့ဘာပဲဖြစ်ဖြစ်အခုကားလေးမောင်းနေရလို့ကျွန်တော်တို့မိသားစုအိမ်လာကနဲ့နေ့စဉ်စားစီအတွက်ပူစရာမရှိဘူးပေါ့အကိုရအေးပါအေးပါဘာပဲဖြစ်ဖြစ်ငါကညီကိုလိုသဘောထားပြီးအခက်ခဲရှိရင်ပြောပြတိုင်းမင်းဟုတ်ပြီလားဟုတ်ကဲ့ကျေးဇူးပါအကိုရက်ွက်ထဲပြောင်းလာတာမကြသေးတဲ့နေဝင်းသူဟာကိုမြစ်ဆောင်ကသဘောမယူအငါကားပေးမောင်းထားတာကိုပဲကျေးဇူးတင်မဆုံးဖြစ်နေပြီအကိုရဲ့ကျေးဇူးရှိတယ်အမေကိုမြစ်ဆောင်ကိုအားကိုယုံကြည်နေမိတယ်အကိုမြစ်ဆောင်ဟာငါရဲ့အကိုအရင်းလိုပါပဲဒါကြောင့်လဲသူ့မိသားစုရေးကိစ္စနဲ့ပတ်သက်ပြီးကိုမြင့်ဆောင်ကိုအားကိုယုံကြည်နေမိတယ်အခုကိုပြောစရာရှိလို့အေးပြောလေကွာတိုင်မင်းနဲ့သဘောပေါက်အကူရအေးပါပြောပါကျွန်တော်မိမကခလေးတစ်ဖက်နဲ့စီးပွားရေးလှုပ်ချင်လို့တဲ့အကူရဈေးထဲမှာအထည်ဆိုင်လေးဖွင့်နေတယ်တဲ့သူ့တငယ်ချင်းရဲ့ဆိုင်နဲ့သဘောတွေဘာတွေပေးစရာမလိုဘူးလာက6,000ပဲပေးရမယ်တဲ့အေးကောင်းတော့ကောင်းပါပဲဇနီးတယောက်အနေနဲ့တစ်ဖွဲတလန်းကရှိရတာကောင်းတာဘို့ကွာဒါပေမဲ့ခလေးចောင်းဖို့ចောင်းချူကရှိသေးတယ်အကိုရကျွန်တော်ကလည်းကားမောင်းနေရတာလေခလေးကိစ္စကတော့မင်းရဲ့အမေကိုတာဝန်ပေးလိုက်ဖို့ကွာအိမ်မှာမင်းရဲ့အမေတယောက်လုံးရှိနေတာပဲဟုတ်တယ်အကိုပြောသလိုလုံမရမှာပဲလေဒါထက်အထဲဆိုင်ဖွင့်ဖို့မင်းတို့မှာအရင်အနည်းလုံလုံလောက်လောက်ကိုရှိလို့လားစုထားတာတော့ရှိတယ်ကိုငွေသိမ့်လို့ရင်မိမကသူ့ဆွဲကျူးနဲ့လက်ကောက်ကိုရောင်းလိုက်မယ်တဲ့ပြောတာပြောရတာပါကိုရဝီဝီကလည်းမင်္ဂလာလက်ဖွဲ့အဖြစ်ပေးလိုက်တဲ့သူ့မိဘအမွေနှစ်ရွှေတွေကိုမထုခွဲရဖြစ်နေတယ်လေအဲ့ဒီတော့လေရှိတာလေးနဲ့လုပ်ငန်းစလိုက်ပေါ့ကွာနောက်အရင်လိုမှထက်ထက်ပေါ့ဟုတ်ကဲ့ကူဘယ်စည်းဝါးရေးလုပ်ငန်းလှုပ်လို့ရှိသည်များငွေကိုပုံအုံးပြီးမထည့်ရဘူးကွမြေစမ်းခရမ်းပြုတ်ပြီးဟန်ကြပြီးဆိုမှရှိသည်များထိုက်ရင်ရတာဟုတ်ကဲ့ပါကူအကူပြီးတဲ့အကြံကောင်းပါတယ်ဒီလိုနဲ့ရက်ွက်ဈေးလေးထဲမှာနေဝင်းသူရဲ့မိမ
မဝီဝီတီဟာမိမဝုထဲဆိုင်လေးဖွင့်ပြသွားတယ်ဒါပေမဲ့အရင်ကြီးကနဲတော့အထဲဆုံအောင်မတင်နိုင်ဘူးဝီဝီရေခစ်ပေါ်ဇာအင်းကြီးလေးတွေအယောင်ဆုံးအောင်တင်မဟဲ့နင့်ဆိုင်ကအထဲမဆုံတော့ငါတို့ဝယ်ယူအားပေးခြင်းပေမဲ့ကိုကြိုက်တဲ့ဒီဇိုင်းမရှိတော့ခက်တယ်ပုံလှန့်လာလေးတွေတင်မပေါ့အင်းမအမရေအထဲဆုံးတင်နိုင်အောင်ကြိုးစားပါမေးဒီနေ့နေ့လေပိုင်းဈေးနှားချိန်မှာတော့ဝေဝေတီဟာစိုင်ကိုပိတ်ပြီးရွှေလေတွေကိုထုခွဲဖို့ကားမတိုင်စီထွက်လာရာသူမရဲ့အနီးကိုကိုပိုင်ကားလှလှကြီးတစီထိုးဆိုင်လာတယ်ဝေဝေဘယ်သွားမလို့လဲအော်အကိုကိုမြင့်ဆောင်ဟိုဈေးကြီးဘက်ကိုသွားမလို့ပါလာတို့လေအဲ့ဒီဘက်သွားမလို့လမ်းကြုံနေလိုက်ခက်ဟုတ်ဟုတ်ကဲ့ဝေဝေတီလဲအာနန္ဒာနဲ့ကားပေါ်တက်လိုက်ခဲ့ရတယ်ဒီကြီးကိုအထဲသွားယူမလို့လားအေးမဟုတ်ဘူးကိုဟိုဝီဝီဆွဲကြိုးနဲ့လက်ကောက်သွားရောက်မလို့ပါ။အိုးဘာအတွက်သွားရောက်မှလဲဝီဝီရဲ့။ဆိုင်အတွက်အရင်နီးလို့လို့ပါအကူ။အရင်နီးနေတော့ဆိုင်ကအထဲဆုံးအောင်မတင်နိုင်ဘူးလေ။အထဲဆုံးမှသူများဆိုင်ရင်နဲ့ရှင်ရောက်နိုင်ပါလေ။ဟုတ်တာပေါ့။စေဂျီနာရောက်တော့ကိုမြင့်ဆောင်ဟာကားကိုထိုးရက်လိုက်တယ်။ဝီဝီတီကိုတီချာကြည့်လိုက်တယ်။အဲ့ဒီရွှေတယ်တွေရောင်းဖို့တကယ်ပဲဆုံးဖြတ်ပြီးပြီလား။ဝီဝီဟုတ်ဟုတ်ကဲ့။ဝီဝီတီဟာလေသံတိုးတိုးလေးနဲ့ဖြေးလိုက်ပြီးသူမရဲ့လက်ကောက်တွေကိုနှမျောတတစွာငုံကြည့်နေရှာတယ်။ကိုမြင့်ဆောင်ကမတိမတာပြုံးလိုက်ပြီးထပ်မေးလိုက်တယ်။အဲ့ဒီဝီဝီရဲ့ဖွေကြိုးနဲ့လက်ကောက်နှစ်ကွင်းရောင်းလိုက်ရင်ဘယ်လောက်ရနိုင်မလဲ15သိန်းသိန်း20လောက်တော့ရမယ်ထင်တယ်အကိုဒါဆိုအဲ့ဒီရွှေတဲ့တွေမရောင်းနဲ့ဝေဝေလိုအပ်တဲ့ငွေကိုတို့ပေးမယ်ရှင်ဝေဝေယောက်ျားမောင်နေဝင်းကတို့ရဲ့ကားမောင်းနေတော့တို့မှကြည့်ရှုရမယ်တာဝန်ရှိတယ်လीဒါကြောင့်ပါဒါပေမဲ့တို့ငွေပေးတာမောင်နေဝင်းမသိစေချင်ဘူးအရီကောင်ကသိယူတာကိုမင်းဆောင်ကတရေအိတ်ကြီးတွေကငွေဆက်ကူဒုတ်တို့ကိုထုတ်ပေးလိုက်တယ်အဲ့ဒီငွေတွေပြန်ပေးနိုင်တဲ့နေ့ကျရင်တော့ဝေဝေရဲ့ရွှေတွေပြန်ယူဖို့အတိုးပေးစရာမလိုဘူးဟုတ်ဟုတ်ကဲ့ဝေဝေကရွှေတွေလည်းအပြည့်တိုင်မဆုံးရှုံးအတိုးလည်းပေးစရာမလိုလိုအပ်တဲ့ငွေပမာဏလည်းရဆိုတော့ဆွဲကြိုးနဲ့လက်ကောက်တွေကိုလိုလိုလားလားချုပ်ပေးရှာတယ်ကြီးကျေးဇူးပါပဲအကိုရေဝီဝီရဲ့ရွှေတဲ့တွေမဆုံးရှုံးတာပဲဝမ်းသာလှပါပြီအကိုရဲ့ငွေတွေကိုလည်းပြန်ဆက်ပါမယ်ရှင်ကောင်းပါပြီဗျာကောင်းပါပြီဝီဝီရဲ့ဖုန်းနံပါတ်လေးလေးပေးထားအောင်ဟုတ်အကိုရေကျွန်တော်မိမတော့သူ့ရဲ့ရွှေတွေတွေပေါင်းပြီးအထဲဆိုင်ထဲအရင်ထပ်ထည့်လိုက်ပြီဗျာကောင်းလာဘောနေဝင်းရဒါပေမဲ့ညကတော့ကျွန်တော်မိမငိုရှာတယ်ကွေဘာဖြစ်လို့လဲကွာဝီဝီကမိမပြီးပြီးရွှေကိုတိတ်မတ်တာအကိုရအပြူပေါ်ဝင်စားကလေးကရွှေနဲ့ငွေနဲ့နေလာခဲ့ပြီးခုမှလက်ပလာဖြစ်ရလို့ဆိုပြီးမျက်ရည်ကျနေတာလीအော်ကွာအဲ့ဒါကခဏဘာလို့ပြောလိုက်ပေါ့ကွာအထဲဆိုင်ကအမျက်ဆုံးလေးဝင်လာတော့ရွှေကြီးပြန်ယူလိုက်ဘောဟုတ်ဘူးလားဟုတ်ကဲ့ကူအဲ့ဒီလိုပဲသူ့ကိုချော့ရပြောရမှာပဲဒီလောက်ကြာတဲ့ခါမှာတော့ကိုမြင့်ဆောင်ဟာဝေဝေတိကိုဖုန်းလန်းဆက်တယ်ဟယ်လိုဟယ်လိုရှင်ဘယ်သူလဲမသိဘူးတို့ပါမြင့်ဆောင်ပါအော်အကိုမြင့်ဆောင်ပြောပါရှင်ဝေဝေရဲ့ရွှေတွေကိုပြန်မလို့ခြင်းဘူးလားအော်လူကျင်နာပေါ့အကိုရေဒါပေမဲ့တို့ပြောတာနားထောင်မြို့တဲကအထဲတိုင်းတရုတ်နဲ့ဝေဝေကိုဒီနေ့မိတ်ဆက်ပေးမယ်သူ့စီကနေဝေဝေကြိုက်သလားအထဲတွေယူလို့ရတယ်ရောင်းရသမျှတလမှတစ်ခါရှင်းလူတလုံးထပ်ယူဘယ်နဲ့လဲဟာအရင်ကောင်းတာပေါ့အကိုရေအဲ့ဒါဆိုအခုရောင်းထားသမျှငွေတွေနဲ့ဝေဝေရွှေတွေကိုပြန်ယူလို့ရပြီလေငွေမပြည့်လေ
အကူကဝေဝေကိုပြန်ပေးထားမှာပါ။အိုးကျေးဇူးတင်လိုက်တာအကူရေ။အေးအဲ့ဒါဆိုနေ့လေ7နာရီကြော်တာနဲ့ဆိုင်ပိပိထွက်ခဲ့။ကုံပရိသာမှတ်တိုင်နားကနေဒုဆောင်နေမယ်။ဟုတ်ဟုတ်ကဲ့ပါအကူ။ဒီလိုနဲ့နေ့လေ7နာရီခွဲလောက်မှာတော့ဝေဝေတီဟာကိုမြင့်ဆောင်ရဲ့ကားနဲ့ပါသွားတော့တယ်။အခုညူရဲသွားမှာလားအကူ။မဟုတ်ဘူးအထေးဆိုင်တထေးရဲ့အိမ်ကိုတွားရမှာတထေးနဲ့တွေ့ရင်းနှီးပြီးရင်ပြီးပါပြီဟုတ်ဟုတ်ကဲ့ကားကလေးကဘောက်တော်ရက်ွက်ထဲဝင်လာပြီးချန်တချန်နဲ့ဝင်ကတိုက်ဘူးကလေးရဲ့ရှေ့မှာရက်လိုက်တယ်ဝီဝီတီလဲကားပေါ်ကနေရောင်းချာချာနဲ့ဆင်းလိုက်ရတယ်ကိုမိဆောင်ကတကားတော်ခွင့်ဟာဝီဝီတီအံ့ဩတွားရတော့တယ်ဟင်းအရှင်တည်းမရှိဘူးလားအကိုသူကပြီးသားရလမ်းမကြီးကတိုက်မှာအမြင်နေတာဒီမှာကသူ့ရုံးခန်းလीခဏနေလာလိမ့်မယ်လာလာဝင်ဝေဝေတီတိုက်ခန်းလေးထဲဝင်ပြီးဆိုဖာစတီမှာထိုင်လိုက်တာနဲ့ကိုမြင့်ဆောင်ဟာဝေဝေတီရဲ့ရွှေဆွဲကြိုးနဲ့ရွှေလက်ကောက်နှစ်ကွင်းကိုရှေ့ကစပွဲပူလေးပေါ်မှာတင်လိုက်တယ်ရွှေတွေကိုတွေ့ရတာဝီဝီတီရဲ့မျက်ဝန်းလေးတွေဖြက်ဖြက်လက်တောက်ပသွားကြတော့တယ်တင့်ဝေဟာကားကြီးထိုးရစီရောက်တဲ့အခါနေဝင်းသူကိုလည်းတွေ့ရောချက်ချင်းလှမ်းခေါ်လိုက်တယ်နေဝင်းနေဝင်းဟိကောင်လာအိုးဘာလဲကွာမင်းကဟိကောင်မင်းရဲ့မိမကိုကိုမြင့်ဆောင်ရဲ့ကားပေါ်မှာတွေ့လိုက်ရတယ်ကွာဘာအေးငါပေါ့ထောကမဟာမိန်လန်းနေပါစင်ညာကိုလိုက်ပို့တော့သူတို့ကိုတွေ့လိုက်တာကွာသူတို့ကချမ်းတချမ်းနဲ့ဝင်သွားတယ်ဟာဘယ်ဘလို့တွေဖြစ်ကုန်တာလဲကွာငါနားတော့ငါမယုံနိုင်လက်အောင်ပါပဲအဲ့ဒီကိုမြင့်ဆောင်ဆိုတဲ့လူကမိမမတရားလိုက်စားတဲ့လူအဲ့ဒီဘက်မှာဘာစီးမှမရှိပဲကျူးလွန်တတ်တဲ့သူစိတ်လုံးဝမချနဲ့လို့မင်းကငါပြောတာပဲဒါဆိုငါလိုက်သွားမယ်ကွာအေးအဲ့ဒီကျောင်းငါလိုက်ပြမယ်ခဏချင်းမှာပဲသူတို့ရဲ့ကားနှစီဟာပြည်တော်စုလမ်းမကြီးပေါ်မှာတလစ်လစ်ပြေးလျက်ကိုမြင့်ဆောင်ဟာရွှေတွေကိုကိုပေါ်မှာပြန်လဲဆင်းမြဲနေတဲ့ဝီဝီတီကိုရှုံရှုံစားစားကြည့်ရင်အဲ့ဒီရွှေတွေပြန်ရတဲ့အတွက်မင်းတို့ကိုကျေးဇူးဆိုက်ရမယ်နော်ရှင်ကိုမြင့်ဆောင်ဟာရုတ်တရက်ရှေ့တိုးပြီးဖက်လိုက်ရာဝီဝီတီလန့်သွားတော့တယ်အိုးအိုးကျမတို့လှုပ်ပါဖေးမင်းရွှေမရှိရင်မနေတတ်ဘူးမဟုတ်လားခုရွှေတွေပြန်ရပြီလေအဲ့ဒီအတွက်မင်းရဲ့အချစ်ကိုပြန်ပေးဖို့အိုးဟေးကျမဟာလွတ်လွတ်ကင်းကင်းမဟုတ်ဘူးရှင်ရှင်မယုံပါနဲ့လွတ်ငါရဲ့အကြံစီအောင်မြင်ကန်နီးမှလွတ်လိုက်လို့ဖြစ်မလားအိုးလူယုံပါလူယုံပါကြီးလွတ်ဟေးမောင်ကေကေပါအောင်တော်တော်ရောက်ပါလေကူအာကေပါအာမောဝေဝေဝေဘလို့ဖြစ်ရတာလေကွယ်ဝေဝေဒီရှင်းပြမှဇက်စုံတိလိုက်ရတော့တယ်ဝေရေရင်နှစ်တော့မလို့မောင်ရောက်လာလို့တော်သေးတယ်အဲ့ဒါတင့်ဝေရဲ့ကျေးဇူးပါတယ်ကျေးဇူးပဲတင့်ဝေရာရပါတယ်ကွာနောက်ကိုမှတ်ထားပေါ့မိမအလွန်ကြိုလိုက်စားသူတွေဟာလုံးဝစိတ်မချတဲ့သူတွေပဲသူတို့ကိုကို့မိသားစုရေးတိုင်မင်မိရင်သူတို့ကကို့အားနဲ့ချက်ကိုတီးသွားပြီးအချောင်ဝင်လိုက်တော့တာပဲဒါကြောင့်လဲမတိုင်မင်အဲ့သူ၅ယောက်ထဲမှာမိမအလွန်ကြိုလိုက်စားသူပါဝင်နေတာပဲကွာ